ဆိုတော့အဲ့ဒီနောက်မှာတဲ့ထာရရှင်ဘုရားသခင်ကတဲ့မြေမုတ်ဖြစ်လူကိုဖန်ဆင်းရင်ပြောပါဗာနဲ့လူကိုဖန်ဆင်းတယ်မြေမုတ်အဲ့တော့ကျေးဇူးပြုကျွန်တော်ကလည်းဆိုပြပါမြေမုတ်ဆိုတာမြေမုတ်ဆိုတာခန္ဓာဖြစ်တယ်ခန္ဓာဖြစ်တယ်ဒါပြောမြေမုတ်ဆိုတာမြေမုတ်ဆိုတာခန္ဓာဖြစ်တယ်ခန္ဓာဖြစ်တယ်အဲ့ဒီမြေမုတ်တဲ့မြေမုတ်နဲ့လူကိုဖန်ဆင်းတယ်ဆိုတော့တကယ်တော့
พระยามันพระยาผู้พระยาอตัยสัสสันผู้จรรย์รู้เมตตาภพผู้ชื่อนัสโสส่วนนัสโสอตัยจรรย์รู้สัสสันผู้ชื่อแต่แม้ว่าบามันญาณมันไม่ติอ่ะบาเลิกอย่างมันไม่ติหรอกเนี่ยเท่ามาละลักขณะมาละไม่ติหรอกครับเนาะแล้วพระยาก็ทีนี้จรรย์รู้ก็น้าเลยสิจ๊ะเนี่ยลูหาวิญญาณဖြစ်တယ်စိတ်ရှိတယ်ဉာဏ်ခန္ဓာမှာခန္ဓာတွေ အဲ့တော့ကျွန်တော်ရှိကတိုင်ပြီးကျွန်တော်နောက်ကလိုက်ဆိုတာလူဆိုတာလူဆိုတာနာဝိညာဉ်ဖြစ်တယ်စိတ်ရှိတယ်ဉာဏ်ခန္ဓာမှာခန္ဓာနေတယ်ဉာဏ်ခန္ဓာမှာခန္ဓာနေတယ်ပြောရအောင်လူဆိုတာလူဆိုတာနာဝိညာဉ်ဖြစ်တယ်စိတ်ရှိတယ်ဉာဏ်ခန္ဓာမှာခန္ဓာနေတယ်ဉာဏ်ခန္ဓာမှာခန္ဓာနေတယ်အဲ့တော့အဲ့ဒီစကားကိုပြောတိုင်းတတိယမှာလူဟာဘာလဲဆိုတာဘာလဲကျွန်တော်တို့သိဖို့လိ
ကျွန်တော်တို့ရဲ့လုံဆောင်မှုတွေလွဲပုံပဲခုနကစကားပြန်လိုက်ဆိုရအောင်ဘာမှမသိရင်ဘာမှမသိဘူးဘာလို့ရမလဲမသိပါဘာလို့ရမလဲမသိဘူးဒါကြောင့်ကျွန်တော်တို့ကဒါဖရာစကားလားဒါနတ်ဆိုးရဲ့ဆိုလို့ရင်လားဒါမှဒါလူပြောနေတာလားကျွန်တော်သိဘူးအာမင်အာမင်ဒါပြောမှာနော်အဲ့တော့တို့တို့နဲ့လူရင်းပြောရင်ဖရာကလူကိုဝိညာဉ်အနေနဲ့ဖန်ဆင်းတာပြောရအောင်ဘာအနေနဲ့ဖန်ဆင်းတာဖရာကပြောပါဖရာလူကိုဘာ
พยาพย่อยพยาอัตตังบ่เปียนပြောมาพยาพย่อยบ่ดุตันแลพยาพย่อยบ่ดุตันแลพยาอัตตังนัสซูพย่อยบ่ดุตันแลนัสซูยะตันบ่ရှင်းနေတာပဲအခုလောဆယ်ဒီလူပြောတဲ့ကိစ္စမပါသေးဘူးพยาပြောတဲ့စကားလူဝကြာนัสซูပြောတဲ့စကားလူဝကြာအဲ့တော့ไลซูကြားတာပြောင်းရင်ကြားတာပြောင်းမြင်တာလည်းပြောင်းသွားတယ်မြင်တာပြောင်းပြန်ပြောင်းကြားတာပြောင်းရင်ကြားတာပြောင်းမြင်တာလည်းပြောင်းသွားတယ်မြင်တာလည်းပြောင်းသွားတယ်အဲ့တော့လိုက်ဆိုပါကြားတာမှန်မှာကြားတာမှန်မှာမြင်တာမှန်မယ်ပြန်ပြောရအောင်ကြားတာမှန်မှာကြားတာမှန်မယ်မြင်တာမှန်မှာရှင်းတာမှန်မယ်ပြန်ပြောရအောင်ကြားတာမှန်မှာမြင်တာမှန်မယ်မြင်တာမှန်မှာရှင်းတာမှန်မယ်စကလုံးသုံးလုံးရှိတယ်ဒါလေးပြန်တော့ထပ်ပြီးအောက်ပြန်ပြန်ရှင်းဟုတ်တော့ဒါဒီလိုဒီသားမှာမိုင်းတာဆိုနံပါတ်1ကဘာလဲဆိုရင်ကြားနံပါတ်1ကဘာလဲဆိုရင်မြင်တာနံပါတ်3ကဘာလဲဆိုရှင်တာရှင်တယ်ဆိုတာအသက်ရှင်တာဟုတ်ပြီနော် how we live ကိုပြောတာကျွန်တော်တို့မြည်ခဲ့တဲ့အသက်ရှင်တယ်ဆိုတာအဲ့တော့ဒီနေ့ယုံကြည်သူတယောက်ကဘယ်လိုအသက်ရှင်လဲဆိုတာဘယ်ကနေလာလဲသူဘယ်လိုမြင်လဲဆိုတာဟုတ်လားဟုတ်ပြီနော်သူဘယ်လိုမြင်လဲဆိုတဲ့အရာဘယ်ကနေလာလဲသူဘာကြားကလေးကနေလာဟုတ်ပြီနော်ဘာကြောင့်လဲသိလားဒီလိုပါလူရဲ့ခန္ဓာကိုပဲဥပမာပေးပြီးပြောမယ်လူရဲ့ခန္ဓာကျွန်တော်တို့ရဲ့ခန္ဓာဟာမိခင်ရဲ့ဝမ်းထဲမှာပြိတ္တိတည်တဲ့အခါဟုတ်ပြီနော်တည်တာမျက်စိဆောင်မြင်ဘူးမွေးပြီးတာတော့ကလေးကမျက်စိမမြင်ဘူးချက်ချင်းမမြင်ဘူးလေချက်ချင်းမမြင်သေးဘူးတစ်ပြေးပြေးနဲ့မှသူမြင်လာတာအရင်ဆုံးမြင်တာသူရှိတ်တယ်မြင်တာဟုတ်ပြီနော်ရှိတ်ဆိုတာကျွန်တော်မျက်နှာ၄တောင်ဖြစ်သူက၄တောင်ရှိတ်ကိုမှတ်ထားတာကျွန်တော်မျက်နှာနည်းနည်းချွန်ရင်ချွန်တဲ့ရှိတ်ကိုသူမှတ်ထားတာ over ဆို over ရှိတ်ကိုမှတ်ထားတာ cycle ဆို cycle ရှိတ်ပဲသူမြင်တာတေချာရုပ်ရည်ကိုမြင်သေးတာမဟုတ်ဘူးဒါပေမဲ့အဲ့ဒီတည်တာအမိခင်ဝမ်းထဲမှာတည်တည်နေတဲ့တည်တာကနားရင်လို့လို့ပြောပြောနော်ဘာရင်လို့လို့တာနားရင်လို့လို့တာကဲကြည့်ဥမာရှင်မသက်ခရစ်ကိုကျွန်တော်တို့ဖတ်တဲ့အခါကျရင်ရှင်မသက်ခရစ်နဲ့လုကာခရစ်ကိုဖတ်တဲ့အခါယေရှုမေတော်မာရိရဲ့ဝမ်းမှာပြိတ္တိယူတာပြောပြောမယ်ဘသူကဘသူဝမ်းမှာယေရှုကမာရိရဲ့ဝမ်းမှာပြိတ္တိယူတာယောသအားဖြင့်လားဝိညာဉ်တော်အားဖြင့်လားဝိညာဉ်ပြောမယ်နော်ယောသအားဖြင့်လားဝိညာဉ်တော်အားဖြင့်လားဝိညာဉ်တော်အားဖြင့်ကျွန်တော်ကလေဒီနေ့ခေတ်ကာလရဲ့အခုလူတွေရဲ့တီထွေတိုးတက်လာတဲ့ဤပညာနဲ့တွေးကြည့်ရင်တော့မှဖယားလူဇာတိခန္ဓာဘာလဲဆိုတာကျွန်တော်နားလည်မယ်ဟုတ်ပြီနော်အခုတော့ဖန်ပြွန်တိသားဆိုတာလုပ်ကြတာဟုတ်ဟုတ်ပြီနော်ဖန်ပြွန်တိသားမိခင်ဝန်ထဲမှာတော့ထည့်တာမဟုတ်ဘူးသူကဖန်ပြွန်ထဲမှာထည့်တာလေအောက်ပေါင်းကြအောင်ကဲဒါဆိုရင်ကျွန်တော်နားလည်ရမှာဘာလဲဆိုရင်အခုဝိညာဉ်တော်အားဖြင့်ဝိညာဉ်တော်အားဖြင့်ဘုသူ့ရဲ့ဝန်ထဲမှာမာရိရဲ့ဝန်ထဲမှာပြိတ္တိယူတာဟုတ်ပြီနော်ဒါဆိုရင်မေးမယ်ဝိညာဉ်တော်အားဖြင့်ယေရှုကမာရိရဲ့ဝမ်းမှာပြိတ္တိယူတဲ့အတွက်မာရိရဲ့သားလားဒါမှမဟုတ်ဘုရားရဲ့သားလားဘုရားကျွန်တော်တို့အားလုံးသိတယ်နော်ဒီနေ့ဆေးပညာမှာအမျိုးသမီးစီမှာမျိုးစေ့မရှိဘူးဒါပြောရနော်ဘုသူ့စီမှာမျိုးစေ့မရှိပါဘူးမျိုးစေ့မရှိဘူးအဲ့တော့ကျွန်တော်ကဒီလိုပါကျွန်တော်ဇနီးတဲ့နဲ့ကျွန်တော်ပြောရဟာမေးမငါယောက်ျားလေးလိုချင်တာအားယောက်ျားလေးယောက်ျားလေးရကျင်တာနောက်ဆုံးစာအုပ်တွေဘာတွေဖတ်ပြီးတော့သူ့ကိုကျွန်တော်အပြစ်ပြောလို့မရဘူးဆိုတာသိသွားဘာကြောင့်လဲလားယောက်ျားလေးဖြစ်တယ်မိန်းကလေးဖြစ်တယ်ဆိုတာအမျိုးသမီးနဲ့မဆိုင်ဘူးအမျိုးသားနဲ့ဆိုင်တယ်ကျွန်တော်နဲ့ဆိုင်တာသူ့နဲ့မဆိုင်ဘူးဆရာစီကမညာဆိုင်လဲယောက်ျားလေးရမယ်အကြီးအကြံပေးဘာကြောင့်နောက်တစ်ယောက်ဆိုရင်ကနန်းတွေကောင်းလိုက်စားတာပြောချင်တာကဘာလဲဆိုရင်ကဲကျန်တယ်လို့တော့ဟုတ်တယ်အမျိုးသမီးမှာမျိုးစေ့မရှိဘူးလို့ကျွန်တော်မြင်စေချင်တာဒါဆိုရင်အတိတ်ဘယ်ကပါလဲဆိုရင်တေချာလာတော့မှာအတိတ်ဘယ်ကပါကိုပြောနေရလဲဆိုရင်ဝိညာဉ်တော်အားဖြင့်ပဋိသေဓယူတာပြောရအောင်ဘာအားဖြင့်ပဋိသေဓယူတာဝိညာဉ်တော်အားဖြင့်ပဋိသေဓယူတာဒါဆိုရင်မာရိရဲ့တဘာဝမာရိရဲ့သွေးသားကိုဖခင်ကခဏငားတာခန္ဓာဖြစ်လာဘူးငားတာပြောရအောင်မဖြစ်လာဘူးငားတာကြည့်လိုက်ခန္ဓာဖြစ်လာဘူးငားတာဟုတ်ပြီနော်။မဖြစ်လာဘူးငားတာ။ဒါနာဖြစ်လာဘူးငားတာ။အထဲမှာရှိတဲ့တဘာဝတစ်ခုမှမာရိနဲ့မဆိုင်ဘူး။ဟုတ်တယ်။အဲဒါကိုတူတူနဲ့လူရင်းပြောရင်ယေရှုသည်ဖယားစင်စစ်ကနေလူဇာတိလာခံတာ။ပြောရအောင်ဘယ်ကနေပါလာခံတာ။ဖယားစင်စစ်ကဖယားတို့ကလူတို့ကစီမီဂေါ့တို့ဒီမီဂေါ့တို့ကလာဖြစ်တာမဟုတ်ဘူး။ဟုတ်ပြီနော်။ဖယားစင်စစ်ကနေလူဇာတိလာခံတာ။လိုက်ဆိုရအောင်ဖယားမှန်ရင်
ตะยาตันရှင်းเนี่ยตะยาตันရှင်းตะยาဖြောင်းမှတ်တယ်တะยาဖြောင်းမှတ်တယ်တะยาရာဂိုင်းနှုံးစုံနေတယ်တะยาဆိုရာရာဂိုင်းနှုံးပြောနေတာတะยาရာဂိုင်းနှုံးတန့်ရှင်းနေတะยาရာဂိုင်းနှုံးဖြောင်းမှတ်တယ်တะยาရာဂိုင်းနှုံးစုံနေတယ်ဒါဆိုရင်ယေရှုစီမှာမတန့်ရှင်းတာမဖြောင်းမှတ်တာမစုံနေတာဘာတစ်ခုမှပါမလာပါခန္ဓာတစ်ခုတည်းပဲမာရိယဝန်တယ်မာယူလိုက်အာမင်အဲ့ဒါတော့ပေါ့ကဲကောင်းပြီဒါဆိ
พญาก็ไอ้อีเดนอุเย็นเด้ครับอศีญญะน่ะอีเดนยันน่ะเนี่ยกระบอกขันนี้เนี่ยเงินชื่อมาเราพัดตัวเงินเงินคนเนี่ยเงินชื่อมาจ้ะเราธรรมราชพญาขึ้นดีได้อศีญญะน่ะอีเดนยันน่ะอุเย็นกูไซต์ปิ้วเปลี่ยนผันเส้นออกมาดูโหโทอุเย็นน่ะเนี่ยฉ่าออกมาอีหลุบาเหรอพี่เนาะเออพญาก็อุเย็นอิญญ์ลงไล่เลยเปล่าอย่างบาเย็นลงดาอีเดนอุเย็นลงขอเลยเปล่าอย่างบาอุเย็นแหละอีเดนอุเย็นไล่สู่อ่ะไล่สู่อย่างอีเดนสู่ดาวุ้ยลิยอ
sin ne sait khe pi tha de khanda ko le pya pi tha de ka pya pyo de sa de ni ma ekaman ti me ke sa lai bi la sa lai bi chan sa da bai tan mi me chuna wa lai su ba tho tu le me ya lu u ro de Mimi yo nai, a wei chi si shi di go di nian ye. Mimi ro wei yan bo. Ten mo de pan yue ru go chou sai yue. Ka si go lou jia yi. Ha bi no. A lo sa sa pi jin phaya pyo de sa pi yin sa de ni ma eka aman ti me. Pyan pyo ma no be ni ma ti ma. Sa de ni ma eka aman ti ma. Sa pi naw da nit taya la. Sabi no minute 20 la moh be ni ma ti ma sa de ni ma eka aman ti ma cha da bai that tai mi me chana ba lai su ba adan di atat nit pao 930 se do 930 se do ke ji adan blao di atat shin le 930 ka bao khan ji nga ngin nga ba adan blao atat shin le 930 da su phaya pyo de sa ga ma do phaya pyo da sa de ni ma eka aman ti me Adan ka gabao khan yin ga ngeng ga ma ne paw blao thi twa de atat 930 twa da twa bi ma ti de lo chan saka ma pyo de da so yin phaya pyo de saka ma ma mu la a lo lai su ba phaya saka be do ma ma ba ba pyan pyo ya phaya saka be do ma ma ba ba ma ni da auk ga saka na khu na so saka ne lu saka lwe ni da ba chaung ne ta la sa pi twa do ai le ma ya ne ka tin mo ta phan ywa so da tin mo ta phan ma de ni ya chan lo nyin lai Any demo the pineapple chops up because he would load the yellow bar. No, Cassie would load Piro, about can you tongue and shake out the command? Little children to Uyan at a Russian Payan can draw a mudo than Lulimia, the Chiani, a Tanoma looking at Uyan Penur and Pongwell and Nijai, Tarasha Payan can have a nice Lugo, then the Abema Shitani who made of E. Ha, a tea salad, Sabio Payan made it, Mid Bema Lelubia. No, no, Bema Lelubia. Like so, yeah, Luga le. Luga le. Achano di. Achano. A witch cheesy she doja. A witch cheesy she doja. Chow be. Chow be. Only anybody. Only anybody. Luya at them. But ma uzo chanzama. Luya conversation with Gia. Obino. Luya conversation with Gia. But chow get a jaw. Pony get a jaw. Error like so. Payaga. Lugo. Lugo. Chow ya ao. Chow ya ao. She ya ao. She ya ao. She ya ao. Yoga pi ao. Yoga pi ao. Payama panzema. Yang jauh yang, piaga, piaga, lugu, lugu, jauh, jauh, sheh, sheh, yoga piaga, yoga piaga, tiaga, tiaga, piaga apa panse ma? Amin. Rasulnya aku cenderung ke, cenderung macam tena di ni jauh ni ula, jauh ramo. Macam tena ni amau siapa ni ula? Siapa dah? Tercium lama zat lobo macam aku, tadi kamu lama dah siapa? Jual dia mana, sekarang kau send loan dia buat macam tu. Jadi ni boleh suka tu, tau ni. Tapi no, sebab jauh jenah balik tu. Jangan lu sejauh dia ya, ni ya mama no. Tapi no, lu boleh dia orang pasal nak lu yoga kanzaya orang pasal nak mule, mahal. Jangan lu tak boleh. Okay, kau mesti asyik. Ado, di mana turun ni lu yang jauh. Sare ni mah ikan manti mesra. Parti tu ada tu, winyen pide. Kau yang parti ni. วิญญาณตีเลยสุดาดีรู้ป่ะอายุขันษาลุไม่ย่ารู้ป่ะเจ้าอย่างบ่ไม่ย่ารู้ป่ะอายุขันษาเจ้าไปบ่บ่รู้ไม่ย่ารู้ป่ะอายุขันดิปัจจุบันมาสุจาบาสุจนกูจะฉันตีเลยรู้เปล่าเองแต่ฉันเปี่ยวตัวละบ่ฮู้แต่ฉันน่ะชื่อนี่โดมเว้ยแต่ที่ยังตีดอกล่ะตีดอกกูเห็นว่าตีละตีดอกเอ๊ะเห็นว่าตีละตีดอกอ่ะอันนั้นกูเห็นว่าตีละไม่ตีดอกกูแต่ฉันชื่อนี่เนี่ยอายุขันษาลุไม่ย่ารู้ ดาสุยังวิญญาณชีนิเซเบดาเมเอริวิญญาณไปยาวขันซาลุไม่ยาวเป็นนี่มาเลยสุสาเรนี่มาเจ้าอยากเป็นนี่มาเจ้าไปมาเป็นนี่มาสาเรนี่มาไอ้เราไล่สุยังวิญญาณพยาบุขันซาเรอายุตีเลยพยาบุขันซาเรจำเจ้าอยากวิญญาณพยาบุขันซาเรอายุตีเลยพยาบุขันซาเร แล้วตีเจ้าไปเรื่อยๆเหมือนนั้นสุวิญญาณเรื่อยๆเหมือนนั้นแต่เจ้าคุณน่ะจะรู้เปลี่ยวเลยขันดามาอาดะฮะแต่กูอยากต้องเจอมาตีละแล้วส่วนตีเจ้าขันดามาเห็นเป็นละวิญญาณมาเปล่าวิญญาณมาเปล่าจำเจ้าไหมตีเจ้าสุดละขันดามาเปล่าละวิญญาณมาเปล่าวิญญาณมาแต่ส่วนเปียตนาก็ขันดาก็สาระละวิญญาณก็สาระละไอ้ยาสกาวน้ำมาทำเนี่ยขาเปียสีตัวละตีเจ้ากูขันใจละวิญญาณเอเยล่าขันดาเอเยล่าขันดา
Hello, life sura. Say sura. Independent jele. Independent. Say sura. Independent jele. Independent di no. Independent sura. Ami ku malura. Tua tu lochena loda. No, no. Da jang luriha nao pai ma ba le suye. Ku mane tiyan loda. Yo yao, ba pien loda. Mane tiyan loda. Yo yao, balo pien loda. Ku mane tiyan loda. Ero luriha balo suka gole mane tiyan jore. เมื่อเราดาวดาวบาปเจ้าเราเลิกด่าเลยบาเจ้าเลิกด่าเลยลูกเมย์มาในเทนเราเลิกด่าเมย์บาปเจ้าเราดีลูกใครอยู่เลยมันในเทนลูกใครอยู่ล่ะไล่สุบาลูเทนดีได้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 ไล่สุบาลู
Masagin chia machasin liu. Sapi no panga chasin warache. Masagin paya amu sapi no tenu, liu nalia. Gong any tenu pideka, bajon, bajon tenu pides of paya biobi, sayan teme, joya mapian teme. Paya pura, a gomagong ti joya paya di, sayan mapimle, teme lu pura. Hello, sapi no malesuba, sapi de ka, sapi de ka, winya ayo de, winya ayo de, seka tene, dialo de, seka tene, kanda una soba in ware. ပြန်ပြောရအောင်စာပြီးသွားတဲ့အခါဝိညာဉ်အာယုံတည်တယ်ဝိညာဉ်အာယုံစိတ်ကထင်တဲ့အတိုင်းလုပ်တယ်စိတ်ကထင်တဲ့အတိုင်းလုပ်ခန္ဓာကိုနတ်ဆိုးပိုင်သွားတယ်ခန္ဓာကိုနတ်ဆိုးပိုင်သွားတယ်ဒါကြောင့်ခုနဝမ်းဖြစ်သွားပြီးမြေမုံကိုဘယ်လိုစားမလဲတတ်တတ်လုံးစားမယ်ဆိုတာနတ်ဆိုးကလူရဲ့ခန္ဓာကိုပိုင်သွားတယ်ဒါမျိုးမဟုတ်ဘူးသူကပါဘူးပိုင်လဲနတ်ဆိုးကလူရဲ့ခန္ဓာကိုပိုင
ကောင်းပြီအဲ့တော့ကြာစင်းသွားတဲ့အခါလူကလိုက်ဆိုပါကြာစင်းသွားတဲ့အခါကြာစင်းသွားတယ်ဗီဇပြောင်းသွားတယ်ဗီဇပြောင်းသွားတယ်အသက်ရှင်မှုပြောင်းသွားတယ်အသက်ရှင်မှုပြောင်းသွားတယ်အဲ့တော့ဒီလိုစကားလုံးပြောင်းပြောင်းမယ်လိုက်ဆိုပါကြာစင်းသွားတဲ့အခါကြာစင်းသွားတယ်အရင်ညပြောင်းသွားတယ်အတိအပွင့်ပြောင်းသွားတယ်အဲ့တော့အပင်စကားနဲ့ပြောမှာဟုတ်ပြီနော်အပင်တပင်မှာ အပင်တပင်မှာပါရှိလဲဆိုရင်အရင်အမြင့်နဲ့အပြီးအပွင့်ရှိတယ်အရင်အမြင့်နဲ့ဒီမှာပါရှိလဲဆိုရင်အပြီးအပွင့်ရှိတာအရင်နဲ့တော့ဒါအရင်နဲ့ဒါကအပြီးအပွင့်အဲ့တော့လိုက်ဆိုပါအပင်တပင်မှာအပင်တပင်ပါအရင်မြင့်ရှိတယ်အရင်မြင့်ရှိတယ်အပြီးအပွင့်ရှိတယ်အရင်မြင့်နဲ့အပြီးအပွင့်မှာဘယ်ရရင်လား အပင်တပင်မှာအရင်မြင့်တဲ့အသီးပွင့်ရှိတယ်ဘယ်ရရင်ဖြစ်တာလဲအရင်အမြင့်အရင်ဆွဲတယ်မဟုတ်ဘူးလားမျိုးစေ့ကလေအခွန်ညီကြီးတဲ့ထက်ဆိုင်အမျိုးစေ့ကိုတခါထက်ဆိုင်ထက်ဆိုင်တဲ့အခါအပင်အရင်ထွက်လာအမြင့်အရင်ထွက်အမြင့်အရင်ထွက်လာပြီးမှအပင်မှာလိုက်ထွက်တာမဟုတ်ဘူးလားဟုတ်ပြီနော်ဒါဆိုရင်အရင်အမြင့်ဖြစ်ပြီးမှဘာဖြစ်လဲဆိုရင်အသီးအပွင့်ဖြစ်တယ်အဲ့တော့ကျန်း